ကရင်ပြည်နယ်တန်တောင်မြို့ရှိမြို့နယ်ပညာရေးမှူးရုံးမှာဇွန်လ20ရက်မနေ့အစောပိုင်းကမိချို့ဖြစ်စည်းခံခဲ့ရကြောင်းဒေသခံတွေထံမှသိရပါဗျ။အဲ့ဒီတန်တောင်မြို့နယ်ပညာရေးမှူးရုံးဟာဇွန်လ20ရက်မနေ့တနားကန်ကမိချို့ဖြစ်စည်းခံခဲ့ရကြောင်းမိလောင်မှုကိုတန်တောင်မြို့နယ်မိသက်ဦးစီးဌာနမှမိသက်တပ်ဖွဲ့ဝင်တွေဒေသခံပြည်သူများဝိုင်းဝန်းငြိမ်သက်ခဲ့ရာနနက်တနားည50မိနစ်အချိန်တွင်မိငြိမ်သွားခဲ့ကြောင်းဒေသခံတို့ကပြောကြားပါဗျ။မိလောင်မှုကြောင့်မြို့နယ်ပညာရေးမှူးရုံးအပေါ်ဒက်မိလောင်ဆုံးရှုံးသွားတဲ့ဆာရဆာရနေလဲမိလောင်ပျက်စီးသွားတယ်လို့သိရတယ်ဟု၎င်းဒေသခံကဆက်လက်ပြောပါတယ်ထိုတန်နောင်ကြီးမြို့နယ်ပညာရေးမှူးရုံးမှမိလောင်နောက်ဆုံးအပတ်အတွင်းကလည်းလက်ပြပုံပြနှစ်ကြိမ်တိုက်ခိုက်ခံခဲ့ရဘူးကြောင့်ဒေသခံများရဲ့ပြောကြားချက်များအရသိရပါတယ်